Excel နဲ့ trigonometry တန်ဖိုးလေးတွေတွေ့ကြည့်ရအောင် trigonometry ဆိုတော့ချိုး6ချိုးရှိတယ် sin cos tangent cotangent secant cosecant အဲ့ထက်မှာအရေးကြီးတဲ့ပထမအချိုး3ချိုးကိုတွေ့ကြည့်အောင်ကျန်တဲ့နောက်ကအချိုး3ချိုးဆိုတာဒီပထမအချိုး3ချိုးရဲ့ reciprocal လှန်ကိန်းတွေပဲဖြစ်တယ် sin တန်ဖိုးတည်တယ် sin ကိုလှန်ကိန်းပြောင်းလိုက်ရင် cosecant ရမယ် cos တန်ဖိုးတည်တယ် cos ကိုလှန်ကိန်းပြောင်းလိုက်ရင် secant တန်ဖိုးရမယ် tangent တန်ဖိုးတည်တယ် tangent ကိုလှန်ကိန်းပြောင်းလိုက်လို့ရှိရင် cotangent ရမယ်ဒီတော့အရေးကြီးတာကပထမအချိုး3ချိုးပဲပထမအချိုး3ချိုးကိုတွေ့ကြည့်ရအောင်ဆိုတော့ special angle state ဖြစ်နေ0 degree 30 degree 45 60နဲ့90 degree ဆိုပြီးတော့ဒီတန်ဖိုးတွေကို special angle state ဆိုပြီးတော့တွေ့ကြတယ်ခုလည်းအဲ့တန်ဖိုးတွေကိုတွေ့ကြည့်ကြမယ် trigonometry တန်ဖိုးတွေကိုတွက်ဖို့ရအတွက် Excel မှာသူဟာနဲ့သူ functions တွေပါပြီးသားဖြစ်တယ်ဒီ functions တွေကို click နဲ့ mouse နဲ့ click ရိုက်ပြီးခေါ်မယ်ဆိုရင်ဒီက fx ကိုရိုက်လိုက်ရုံပဲ fx ကိုရိုက်လိုက်မယ်ရိုက်လိုက်လို့ရှိရင်သူကအများကြီးဒီမှာ functions တွေ Excel မှာစကြတဲ့ကမူလတွေက built in ဖြစ်နေတဲ့ function တွေအများကြီးရှိတယ်အဲ့လောက်အများကြီးတည်းမှာအလိုတူးဆွပြီးရှာရတာခက်တယ်ဆိုလို့ရှိရင်ဒီက all ဆိုတဲ့နေရာမှာနှိပ်လိုက်မယ်နှိပ်ပြီးတော့ကိုလိုချင်တဲ့ဥစ္စာကိုခေါင်းစဉ်ကြည့်ပြီးဒီမှာရှာလို့ရတယ် maths and trick ဆိုတာကသင်္ချာနဲ့ trigonometry functions တွေကိုစုပေါင်းထားတဲ့နေရာပေါ့အဲ့ဒါကိုနှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာ APX က absolute value ရှာတာ A cos က cos inverse ကိုရှာတာ A cos က cos inverse ကိုရှာတာ sin တန်ဖိုးရှာမယ်ဆိုလို့ရှိရင် S ရှိတဲ့နေရာကိုသွားမယ် S ရှိတဲ့နေရာကိုသွားတော့ဒီမှာတွေ့ပြီ sin sin လို့ရေးတယ်ဒီ function ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ရပြီရလာပြီဒီကသူ number တန်ဖိုးကိုရိုက်ထည့်ပါလို့ပြောတယ် number ကို0လို့ရိုက်ထည့်လိုက်ရင်လည်းရတယ်အဲ့လိုမဟုတ်ဘဲနဲ့ဒီက address ကိုပေးချင်တယ်ဆိုရင် address ကို click လိုက်တာနဲ့ဒီမှာ address ကပေါ်လာတယ် column B နဲ့ row number 1မှာရှိတဲ့အကွက်ကို sin တန်ဖိုးရှာမယ်လို့သူကပြောလိုက်တယ်အဲဆိုရင် okay နောက်တော့ cos တန်ဖိုးဒီတိုင်းပဲဒီက fx ကိုနှိပ်ပြီးတော့ဒီထဲမှာ cos ကိုတွေ့အောင်လိုက်ရှာမယ် cos ဆိုတော့ c နဲ့စတဲ့နေရာမှာရှိမယ် cos cos ကိုနှိပ်လိုက်ပြီး okay သူ number ကိုတောင်းတယ်ဘယ် number ကိုထည့်မှာလဲဒီက down တန်ဖိုး0ကိုပေးလိုက်မယ် b1 ကို cos တန်ဖိုးရှာမယ်ဒီတန်ဖိုး cos ကွန်းစားကွန်းပိတ်ထဲမှာ b1 ဆိုတဲ့ဥစ္စာကိုကိုလက်နဲ့အကုန်ပြည့်စုံရိုက်ထည့်ရင်လည်းသူဒီတိုင်းပဲတွက်မှာပဲအဲ့ဒီ functions တွေကိုအလွတ်မရလို့ဒီ fx ကိုနှိပ်ပြီးတွက်ရှာရင်လည်းဒီဟာပဲရမှာပဲခုနှိပ်လိုက်ပြီဆိုရင်ဒါ cos 0က1ဖြစ်တယ် so tangent 0ရှာမယ် tangent ဆိုတာ sin ကိုဒီ cos နဲ့စားတာဒီနေရာမှာပဲဒါအုပ်အစားဒါအုပ်ညီမျှခြင်း sin တန်ဖိုးအစား cos တန်ဖိုးဆိုပြီးရိုက်ရှာလိုက်ရင်လည်းဒီအဖြစ်ရတယ်အဲ့လိုမဟုတ်ဘဲနဲ့ trigo မှာ Excel မှာသူ့ရဲ့ trigonometric function ရှိသလားဆိုတာကိုရှာကြည့်ရအောင်ရှိသလားဆိုတော့ fx ကိုနှိပ်လိုက်မယ် maths and trigo ဆိုတဲ့ထဲမှာ t နဲ့စတဲ့နေရာသွားကြည့်မယ် tangent tan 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 ရှိတယ်ဆို tangent ကိုနှိပ်လိုက် okay number နေရာမှာဒီ0 degree ကိုပဲသုံးလိုက်မယ်ဆိုရင် okay လို့နှိပ်လိုက်မယ်ဒါဆိုရင်ရပြီဒါဆိုရင်ပထမတစ်ခွက်က sin ဖြစ်တယ်ဒုတိယခွက်က cos တတိယခွက်က tangent တန်ဖိုးကိုတွက်ထားတာဖြစ်တယ်ဒီနောက်မှာ30 45 60 90အတွက်ဒီတိုင်းပဲတန်းစီပြီးတွက်ရင်လည်းရတယ်အဲ့လိုမဟုတ်ဘဲနဲ့အခုလိုလေး select လုပ်ပြီးတော့ဒီ down ကနေပြီးဒီလိုဆွဲချလိုက်ရင်လည်းသူ့ဖြေတွေထွက်လာမယ်သူ့ဖြေတွေထွက်လာမယ်ဆိုတော့ကြည့်ရအောင် sin 30က -988.803 sin 45က 0.850904 ဆိုတော့ဒါကိုသိထားတဲ့ဟာတွေနဲ့မကိုက်ဘူးမှားနေတာတွေ့ရတယ်
sin 30 ဆိုတာကတကယ်တော့ sin 30 degree ဆိုတာက half ရှိတယ် 0.5 လို့ဖြည့်အတိအကျထွက်ရမှာအခုနှုတ်ကိန်းနဲ့လည်းပြနေတယ်98803ဆိုတော့ဒါတခုခုတော့မှားနေပြီဘာမှားနေတယ်လဲဆိုရင် Excel ကကိန်းကနန်းတွေကို Excel ကကိန်းကနန်းတွေကိုဒီတိုင်းလိုက်ရိုက်ထည့်လိုက်တဲ့ကိန်းကနန်းတွေကို degree အဖြစ်သူနာမလဲဘူးသူက radian ဖြစ်နာလေခုအဲ့တော့0ကတော့0 degree ကို radian ပြောင်းရင်လေ0 radian ပဲဖြစ်မှာပဲဆိုတဲ့အတွက်0အတွက်တွက်ထားတဲ့ဟာတွေကတော့မှန်နေ sin 0က0 cos 0က1 tangent 0က0အဲ့လိုမဟုတ်ဘဲနဲ့30အတွက်45 60 90အတွက်တွက်သမျှတွေကမှားသွားပြီသူက30 degree အတွက်တွက်ထားတာမဟုတ်ပဲ30 radian 45 radian 60 radian 90 radian အတွက်တွက်ထားတာဖြစ်တယ်အဲ့တော့ဒါတွေကို degree ဖြစ်နေကိုကလိုချင်နေသူတို့နဲ့ equivalent ဖြစ်တဲ့ radian တန်ဖိုးတွေကိုတွက်ချင်တယ်ဆိုလို့ရှိရင်ခုဒီနားမှာတစ်လိုင်းထပ်ထည့်ကြည့်လိုက်ရအောင် one row insert လုပ်မယ်ဆိုရင် insert လို့နှိပ်လိုက်ရင်ဒီမှာရလာပြီရလာတော့ဒီ down တန်ဖိုးကို0တန်ဖိုးကို radian 0ပြောင်းမယ် radian ပြောင်းတော့ညီမျှချင်းပုံသင်နည်းသိတယ် degree တန်ဖိုးကိုအမြောက်ပိုင်းအစား180ဆိုရင် radian ရတယ်အဲ့တော့ဒီက down degree တန်ဖိုးကိုမြောက်ပိုင်းတန်ဖိုးနဲ့မြောက်မယ်ပိုင်းဆိုတော့ pi ပိုင်းဆိုတော့ pi ဆိုပြီးတော့ကွန်းစာကွန်းပိတ်နဲ့ function ခေါ်တဲ့နည်းခေါ်ရင် constant ပိုင်းတန်ဖိုးကို Excel ကတည်ပြီးသားဖြစ်တဲ့အတွက်ဒါ pi မြောက်ပိုင်းဖြစ်တဲ့အစား180ဒါက0 degree ကို radian ပြောင်းလိုက်တာ0 radian ရတယ်အဲ့ဒီကနေပြီးတော့ဒီကျန်တဲ့ဟာတွေကိုဆက်မတွက်တော့ပဲねဒီတိုင်းလိုက်တက်စီပြီးဆွဲချလိုက်ရင်ဒါ30 degree က 0.523599 radian ရှိတယ်45 degree က 0.78 လောက် radian ရှိမယ်90 degree ကလောက် radian ရှိမယ်ဒါဆိုရင် radian တန်ဖိုးတွေရပြီ sin တန်ဖိုး cos တန်ဖိုးတွေပြန်ပြီးတော့တွက်ကြည့်ရအောင်ခုဒီတွက်ထားတဲ့ဟာကမှားနေတယ်ဆိုရင်ဒါ delete လုပ်လိုက်မယ်ညီမျှချင်း sin ကိုစောစောလိုမျိုး fx ထဲမှာသွားရှာရတယ်ကိုဟာကိုလက်နဲ့ရေးဖို့ရအတွက်စာလုံးပေါင်းသိတယ်သိကြတယ်ဆိုရင်လည်းကိုဟာကိုရေးလို့ရတယ်ညီမျှချင်း sin sin ကွန်းစာကိုသုံးကျင်တဲ့ထောက်တန်ဖိုးကိုရိုက်ထည့်လိုက်ကွန်းပိတ် enter ဆိုရင်ဒါတွက်ပြီးသွားပြီညီမျှချင်းရိုက်ရမယ်ညီမျှချင်းမရိုက်ရင် Excel ကတွက်ရမယ်ချက်ရမယ်ကွက်လို့သူမသိဘူးအဲ့ဒီကွက်မှာတန်ဖိုးတွေရိုက်ထည့်နေတယ်လို့ပဲသိတယ်ညီမျှချင်းရိုက်လိုက်ရင်ဒီကွက်မှာတွက်ရမယ်လို့ Excel ကသိတယ်ညီမျှချင်း cos ကွန်းစာအခု radian တန်ဖိုး down 0ကိုထည့်လိုက်မယ်ကွန်ပိတ် enter ခေါက်လိုက်မယ်ဒီနေရာမှာလဲညီမျှချင်း tan 10ကွန်းစာကိုလိုချင်တဲ့ down တန်ဖိုးကိုထည့်လိုက်မယ်ထည့်ပြီးရင်ကွန်ပိတ် enter ဆိုရင်ဒါ sin cos tangent တွက်ပြီးသွားပြီဆိုရင်ဒီကနေဒီလိုဆွဲချလိုက်ရင်ဒါတန်ဖိုးတွေထွက်လာပြီ30 degree ကို radian ပြောင်းတော့ဒီလောက် radian ရမယ်သူ့ရဲ့ sin တန်ဖိုးကိုရှာတော့ခုမှ 0.5 ဆိုတာထွက်တယ် sin 30 က 0.5 cos 30 က 0.866025 tangent 30 ကဒီလောက်ဖြစ်တယ်ခုဒါဆိုလို့ရှိရင်ဒါ special angles တွေအတွက် down တန်ဖိုးတွေကို radian ပြောင်းလာရဲ့အဲ့ down တန်ဖိုးတွေကို trigonometric values ရှာရပြထားတာဖြစ်တယ်အခုဒါပုံသင်နည်း formula စာရွက်ထဲမှာ sin 45 degree က square root by 2လို့ပြောတယ် square root by 2ခုဒီမှာတော့ square root 2 by 2 root 2 by 2မဟုတ်ဘဲနဲ့ sin 45 က
0.707107ဖြစ်နေတယ်အဲ့ဒါနဲ့ square root 2 by 2 to the last ဆိုတာကိုတွက်ကြည့်အောင်ဒီ equally မှာ square root 2 by 2ကိုတွက်မယ်အဲ့ဒါဆိုရင်ညီမျှခြင်း square root 2ဆိုတော့သူ့ရဲ့သင်္ချာ formula သွားရှာမယ်ကိုဟာကိုသိရင်လည်းရိုက်လို့ရတယ် sqrt ဒါ square root ကိုရှာတာပဲ square root 2 divided by 2 enter 0.7071 0.707107ဆိုတော့ဒီနှစ်ခုကတစ်ထပ်ထဲတူတယ်ဒါကြောင့်ဒီ formula စာရွက်ထဲဟာနဲ့ဒါအတူတူပဲခုဒီမှာတွက်ထားတာက square root 2 by 2ဒါ sqrt ဆိုတာကို square root ရဲ့ function ကို excel ကဘယ်လိုတွက်တယ်လဲဆိုတော့စာလုံးပေါင်းကိုသိလို့ကိုရိုက်ထည့်တာမသိရင်စောစောကပြောသလိုပဲ fx မှာသွားရှာမယ် maths and trigo ထဲမှာ square root 2ကဘာဖြစ်မလဲဆိုတာကိုဒီမှာသွားရှာကြည့်မယ် square root sqrt ဒီမှာတွေ့တယ်အဲ့ဒါဆိုရင်ဒါဟာ square root ပဲ returns ဒီမှာရှင်းပြထားတယ် returns ဆိုတာသူကဘာကိုတွက်ပေးမလဲဆိုတာ returns နဲ့ပြောတယ် the square root of the number အဲ့ဒီ functions တွေကိုထည့်လိုက်တဲ့တန်ဖိုးရဲ့ square root ကို return ပြန်ပေးမယ်လို့ပြောတာအဓိပ္ပာယ် square root ကိုတွက်တယ်လို့ပြောတာပေါ့ဒါဒီဟာကိုတွေ့ပြီးဒီစာရှင်းလင်းချက်ကိုနားလည်ပြီးဆိုရင်ဒီက sqrt ကိုတွေ့ပြီးဒီမှာပြောထားတဲ့စာရှင်းလင်းချက်ကိုနားလည်ပြီးဆိုရင်ဒါသုံးလို့ရပြီဘာကို square root ရှာမှာတော့ဆိုတော့2ကိုရှာမှာ sqrt 2ဆိုတာဒါ square root 2ပဲအဲ့ဒါနေလိုက်ရင်ဒါ square root 2ရပြီသူ့ကိုအစားနှစ်လုပ်ချင်တာဆိုတော့ divided by 2ပါထည့်လိုက်လို့ရှိရင်ဒါ square root 2 by 2 2ပဲဖြစ်တယ်ဒါ special angle state တွေ trigonometric value ရှာတဲ့နည်းလေးဖြစ်တယ် excel ကိုသုံးပြီးတော့ဒီလိုပဲတခြားသင်္ချာ functions တွေအများကြီးလည်းရှာလို့ရသေးတယ်